ဝလာမျိုးနဲ့ဒုမကုံကြီးဝါနေအဖဥဒ္ဒယာဤတာငါမြင်တော်ဝါလာလာနိုင်တေတုံလုံးရှိလေးကိုပိုင်ဆောင်ပိုင်ဆောင်တော့ကျွန်တော်ဦးရထွန်းဒီတကယ်လည်းတော့၆ခုနှစ်တွင်ကျန်ကန်ရေးစီယုံရေးမှုဒုက္ခခြင်းမှာအပမခုအခါတွင်ဤသည့်အဖွဲ့စည်းပြညာပတ်သက်ခြင်းမရှိပါသောင်းတော်တွင်လည်းပတ်သက်ခြင်းရှိမည်မဟုတ်ပါကြောင့်သင်ပြအပါသည်